ชมินาจีอุจจดูกรอบราฮิจัตมาจีจะหุบเพจจะนายงานลงมาไม่ติดตัวมิชิตเราบาเพอุจจดูกรอบทางกุยางาสักกุคนีนุเวนบาลันในเย็นีมาไม่คว้าเขไปมีบริการรออภาอุสัยเจเนอมิดอมิตันนุเวพิบายอันนี้ยังการรอจาวินพิบายเงี้ยเซงก้าอัตคัดเด็ดกูมาปัญญาตินจ้าเขไปรอตะกรูวันนั้นอามยิมบีเรนเอาไปมารอยังงงตะกรูมาสั่งเล็บปัญญาตินจ้าเขไปนักสู้นี่ยาวหลายเฉยมาเนาะอนุปัญญาเล่าดีกว่าเล่ากันบูดจ้างทรัคเข้าไปแต่กรุ๊ปวันนั้นจ้างตาบัวทางกูอยากคุณจะชิคุณวันจีมาสนิพิลามะมัดยิ้มยิ้มเข้มเพียเนตุยส่งเข้าไปสีสวยเข้าบูบีโรสามีบริตพงพงจ้าหนีเด็กกูจอดูกูชิดูชิดูมัดยิ้มยิ้มเข้มเพียโรมีป้าตายวันกะตาบัวมาตุยเข้าจ้าละจ้าวแต่เนสเอี่ยมามัดยิ้มยิ้มเข้มเพียขอแม่ช่วยจีกว่ากูคู่พี่เข้าไปအဲ့ဒီနောက်မှာတော့1988ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာတော့နှစ်ဦးသဘောတူလက်ထပ်ခဲ့ကြပါတယ်။ဖီသိန်းကျော်နဲ့မြင့်မိုကျော်သူဆိုတဲ့သားတစ်ယောက်သမီးတစ်ယောက်ထွန်းကားခဲ့ပါတယ်။အိမ်အောင်ကြပြီးနောက်ပိုင်းမှာတော့ဒါရိုက်တာဦးမျိုးမြင့်အောင်နဲ့တွေ့ပြီးတော့ကိုကျော်သူဟာအနုပညာလောကထဲကိုရောက်ရှိလာခဲ့ပါတော့တယ်။ရုပ်ရှင်လောကထဲကို1984ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးတော့အနုပညာတက်တန်းအနည်း20ကျော်အတွင်းမှာရုပ်ရှင်ကားပေါင်း200ကျော်နဲ့ဒါရိုက်တာအဖြစ်ရုပ်ရှင်ကား6ကားရိုက်ကူးခဲ့ပါတယ်။1980နဲ့90ကျော်ကာလတွေကတော့ဦးကျော်သူရဲ့အအောင်မြင်ဆုံးကာလတွေဖြစ်ခဲ့ပါတယ်။1985ခုနှစ်ကရိုက်ကူးခဲ့တဲ့နေရာချင်းတော့မလဲနိုင်ပါဆိုတဲ့ဇာတ်ကားဟာဆိုရင်ဝဝကွဲကိုအောင်မြင်ခဲ့ပါတယ်။1994ခုနှစ်မှာကျင်းပခဲ့တဲ့မြမရုပ်ရှင်ထူးချွတ်စုပြီးပွဲအခမ်းအနားမှာတော့တပည်သူမတ်ရှိထားဇက်ကနဲ့အကယ်ဒမီရရှိခဲ့ပါတယ်။ဒုတိယအကယ်ဒမီစုအနေနဲ့2003ခုနှစ်မှာအမေနုဖိုးဇက်ကနဲ့အကောင်းဆုံးဒါရိုက်တာစုကိုရရှိခဲ့ပါတယ်။ဦးကျော်သူဟာပကြီးပညာကိုလည်းမျက်နှာသူတစ်ယောက်ဖြစ်ပါတယ်။ဝါသနာအလျောက်ပကြီးကားရည်ရည်ဆွဲပြီးပြပွဲတွေလည်းပြုလုပ်လို့ရှိပါတယ်။သူရဲ့ဘဝတစ်လျှောက်ကြုံတွေ့ခဲ့ရတဲ့ခံစားမှုတွေကိုပကြီးကားရည်အဖြစ်ပြောင်းလဲဖန်တီးခဲ့တယ်။တန်50ပြည့်မွေးနေ့2009ခုနှစ်နိုဝင်ဘာလ2ရက်နေ့မှာတော့သူရဲ့အနုပညာလက်ရာတွေကိုကျော်သူစ Art Zone တကူရောပကြီးပြပွဲအဖြစ်နဲ့သူရဲ့နေအိမ်မှာခင်းကျင်းပြသခဲ့ပါတယ်။ဦးကျော်သူဟာသူရဲ့ထင်ပေါ်ကျော်ကြားမှုကိုရည်ရွယ်ချက်ကောင်းကောင်းနဲ့ဆင်းရဲဒုက္ခရောက်နေတဲ့သူတွေကိုကူညီတဲ့နေရာမှာအသုံးပြုခဲ့ပါတယ်။ဆင်းရဲသားလူဒန်းစားတွေကိုအခမဲ့အနာရေးကူညီမှုပေးတဲ့အနာရေးကူညီမှုအသင်းကိုဆရာရည်ဦးဒုက္ခနဲ့တွေ့ဖက်ပြီးတော့2001ခုနှစ်နစ်ဆန်းပိုင်းမှာတည်ထောင်ခဲ့ပါတယ်။2008ခုနှစ်အထိဒီအသင်းဟာနာယီကိစ္စပေါင်း5000ကျော်ကိုကူညီဆောင်ရွက်ပေးခဲ့ပါတယ်။နာယီကူညီမှုအသင်းရန်ကုန်ကနေတိုးချဲ့ဖွင့်လှစ်ခဲ့တဲ့ဒုက္ခကုသဖြစ်စည်းရုံးပါဆိုရင်လေစေတနာဝန်ထမ်းဆရာဝန်အယောက်40ကျော်နဲ့တနီကိုလူနာ200ဦးခန့်ကုသပေးလျက်ရှိတယ်လို့လည်းသိရပါတယ်။ဒါပြင်ဦးကျော်သူကိုယ်တိုင်ဦးစီးပြီးတော့လူငယ်တွေအတွက်အကျိုးရှိစေမယ့်စာကြီးတိုက်တွေတင်နန်းတွေကိုလည်းစီစဉ်ဖွင့်လှစ်ပေးလျက်ရှိပါတယ်။နိုင်ငံကျော်မင်းသားကြီးတစ်ဖြစ်လဲပရဟိတမင်းသားကြီးဦးကျော်သူရဲ့အကြောင်းကတော့ဒီလောက်ပါပဲ။နောက်လာမယ့်အစီအစဉ်ဒီမှာလဲဘယ်အမှုပညာရှင်တွေရဲ့အကြောင်းကိုတင်ဆက်ပေးသွားမလဲဆိုတာကိုဆက်လက်ဆောင်ကြည့်ဖို့ဖိတ်ခေါ်ရင်းနဲ့ညီကုံချောက်လိုက်ပါရရှင်။